ဒီလိုရှင်မောင်မာတရင်သုံးဆံပဲတော်မူနေတဲ့ဘုရားရှင်ရဲ့ပုံတော်ကိုညကိုင်းပြီးတော့ဘုရင်တို့ကခုံတော်လေးတွေကိုရုပ်ပါနေတဲ့အခါမှာစိတ်တည်ဘုရားဤညာတော်ကိုညကိုင်းပြီးတော့တည်ရှိနေဖို့ ဘုရားရှင်ရဲ့ဉာဏ်ကိုညှက်ကိုင်းကြည်နေခြင်းကြောင့်ဗုဒ္ဓတာပူဇာမဟာတေဇဝံတော်တဲ့ဘုံတေဇောကြီးမာခြင်းတရားတော်ပေါ်မှာလေးလေးစားစားနာယူခြင်းကြောင့်ဓမ္မတာပူဇာမဟာပညာဝံတော်တန်ဃာတော်ဒီပေါ်မှာယုတ်တိလေးစားခြင်းကြောင့်တန်ဃာတာပူဇာမဟာဘောဂဝံတော် อายุญกายีပြီးတော့နှလုံးသွင်းတာနမောဗုဒ္ဓတာနမောဓမ္မတာနမောသံဃတာနမောအာရိယတာသီရတာဗုဒ္ဓတာသစ္စာလေးတံတရားမံကိုမိတုထမ်းမနိမခံ ကိုရောတံရှာဝေတိမြင်တော်မူတဲ့ပါဝိထသော ဘုံတော်၆ဆုံးဘဂကုန်းနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားရှင်အားနမောကာယဝစီမနောရှိလျက်ပင်စလီညွတ်ကြလက်ဆုံးမူပါချီခိုးကြရောရပါတော်သည်မြတ်စွာဘုရားနမောဓမ္မတာဓမ္မတာမိမ့်မနေတဲ့ပုဂ္ဂိုလ်တို့ကိုယဉ်ကျေးသိမ်မွေ့လာသည့်တိုင်အောင်ဆွမ်းဆောင်တော်မူနေသောတတ္တိရှိသည်ဖြစ်၍ မေလီတံဖိုလီတံနိဗ္ဗာန်ပရိယတ်တိဆေဘသောတရားတော်မြတ်ပေါင်းအားမေယမကဗျာတပိတော်တို့သည်နမောယုတိမြန်တို့လက်ဆုံးမူကချီခိုးကြပါတော်သည်မြတ်စွာဘုရားနမောသံဃတာသံဃတာမေနတိသောပုဂ္ဂိုလ်၄ယောက်ကိုနဲ့တိသောပုဂ္ဂိုလ်၄ယောက် မေနတိယောက်ကိုနဲ့တိယောက်ကျင့်သုံးတော်မူကြကုန်သောသံဃတော်ရှင်ရောရှင်မြတ်တို့အား မြာမကံဘုရားတပည့်တော်တို့သည်နမောရှိခိုးကြပါတော်သည်မြတ်စွာဘုရားနမောအာဇရိယတအာဇရိယတငစဉ်တောင်ကြီးခလေးဝါကနေ၍ဒီလိုဟောဒီလိုပြောဒီလိုသုံးသပ်ဒီလိုကျင့်သုံးလို့ကျင့်စရာမတ်စရာကျင့်မဲ့ဖွယ်သောကျင့်စဉ်မှန်သမျှတို့ကိုဟောဖို့ညွန်ပြဆုံးမတော်မူခဲ့ပါသောဆရာသခင်ကျေးဇူးတော်ရှင်မြတ်ပေါင်းအား မြာမကံဘုရားတပည့်တော်တို့သည်နမောဗုဒ္ဓဂုံဓမ္မဂုံသံဃဂုံဆရာဂုံဒီဟုသောဂုံတော်ကိုမှန်ကရှီခိုးကြောကြပါတော်သည်မြတ်စွာဘုရားဖေယသာသာသာတလောကလုံးကိုမြတ်တာဖြန့်ဝေကြမယ် ဗုဒ္ဓမြတ်စွာသာသနာယောင်ဝါနေတုလင်းပါစေ ယန္တံကာ ေမဟာသာသနာတော်မြတ်ကြီးဆောင်ပါစေသာသနာတော်မြတ်ကြီးဆောင်ပါစေယဟန္တံကာသာသနာတော်မြတ်ကြီးဆောင်ပါစေသာသနာတော်မြတ်ကြီးဆောင်ပါစေသာသနာလာမင်းကျေခဗင်းအလင်းကပါတည်ပါစေ အလင်းရောင်ကိုလက်ခံကြိုးချီညိုလေးမြတ်ကြပါစေကဘာငင်းချံနိဗ္ဗာန်စံမြန်းနိုင်ကြပါကုန်စေကဘာငင်းချံနိဗ္ဗာန်
ญาณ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 
ตัญญุตตานิกะอินทรียะตัญญุปาลีโรเถกะอุปปกฏฐกะทุกข์โขสิกขังภิโรอินทรีปิจองเตยาบังโลกองสีตัปปิขอจะนาจะเม Injury be chow, they are gone, they are dead. Injury be so in, they are a gong, they got a gong so may. No? Idi Bobo, a joy can be the passion. Horror Muga Badale, so ye. Shindari Bodhara Leya Yam Shido Mude Shindari Bodhara Shindari Bodhara Ko Chao Yen Khan Bhiro Ko Bhiro Madilu Hodala Lu Mi Mahofu Shindari Bodhara Ha Yahanda Mathi Ji Ekadawa Ga Jeeva Davidi Shinari Pudra, Chao Yin Kambido, Anina, Machija, Gondo, Yaham Breda, Bekunima Breda, Yoda, Yodami Breda, Leva, so near the Chichi. Piachini, they are the Kuhavi, so do they are Poku. Adiga, Tabido, Hobido, Mude. Piachinga. Shedadari Bodhara Logama Injury do the Nava Shide Injury Benaba Shide Ajay Joy Injury Bonga Nesena Bada Shide Loyego Nyaswa Vyaga Injury Nava Go Chompira Meshida Tari Bodhara Tadi Injari Go Vamya Do Yogi Pokodu Tadi Injari Go Mema Bya Vamya Lila Li Shido Yogi Pokodi Amya Nibang Go Tua Nida Poko Amya Nibang Yada Go Kansa Nida Pokove That injury is rather than the injury she had done it. Tada Suraha Taradia, the Radia Luran Luran Yosu Jad Takadia Javiano, the Radia Longelu Len Mapshipiano Tada Loy Tana John Chitta de Tara Loy. ตนาจองဖြစ်တတ်တယ်တရားတရားဟာပညာအမျိုးမြင်တို့ဖြင့်မရှိခြင်းကြောင့်အဲ့ဒီတတ္တဟာဘယ်သူနဲ့သွားပေါင်းမိတတ်တယ်တဏဘယ်သူနဲ့ပေါင်းမိတတ်တယ်တဏနဲ့ပေါင်းသိမိတဲ့တရားတရားဒီလမ်းဆုံးကိုရောက်နိုင်ပါမလားမရောက်နိုင်ပါဘူးတရားမြတ်စွာဘုရားရှင်က ตัตตะเตยะหาอินทรีย์ชีโพโลอะเตตระเตยะดิบาชีโพโลเตอินทรีย์ชีโพโลอะเตตระโกยงจีมุตโลเปาะเนาะพะยินโตตระโกองค์สาเยนะขวนะปาเตมาตัตตะเตนังทีละตะนังหิริออฏะปิยันตะนัง Tudha dhani sa sa go sa pinyawe tanda mandana
ตุรกองอุสสาจรณาหลุပြောတယ်ตุรกองကြီးတို့ရဲ့နှလုံးသားထဲမှာထာဝရခိုနန်းနေတော့တတ်တတ်เนาะတကယ်ตุรกองတဲ့ရှိတဲ့ပုဂ္ဂိုလ်များရဲ့နှလုံးအိမ်ထဲမှာအမျက်မပြတ်ကိန်းနေတော့စိတ်ဆွမ်းအားကိုဘာလို့ခေါ်လဲသူကယုံကြည်တတ် ယုံမှလည်းကြည်တယ်မယုံရင်မကြည်နိုင်ဘူးเนาะတတ္တတရားဆိုတာယုံကြည်ချက်ဘာကိုယုံတာလဲဘုရားကိုယုံတဲ့တရားကိုတန်ခါကိုသီလကို ปริสสะธัมโมปะจองโจสัสสะหมุโกงาฐานะไอ้ดอกพระญาติบ่มาเบลูยုံตะเลยโลกะมะพุทธะกุณโณอนันตโหจ่อซ้อฉิฉาต้องมายัตโตณัตลุเพียงมาตัตตวะโกเขมาตากองนิพพุตองดอชวยบองแม่กินทินบ่ยินเพียงแก่ตินซองโยปู่ดอมูติ ยันโตเยไสไถปันยันโตเยเสียลุณะเปญมาโตเยไถปันยันโตเสียต้นโลกทรัฏฐะตัพเพญุตตาเมภะยาเอริพะยาศีเยกုံปุบกะลีดิโกณะลุงตาเดมาปันสินทาจินจองพะยาบอมานะลุงตาเนชุมมาเดบาเนยุ่งเน လူပြောသူပြောလို့ယုံတာလားညံနဲ့ယုံတာလားသူကိုဘာလို့ခေါ်တယ်အယံယုံခြင်းမဟုတ်ဘူးသူလူလူတယောက်ကယံတို့မှန်တို့ဖြင့်ယုံရခြင်းမဟုတ်ဘူးဗုဒ္ဓရဲ့ညံတော်တွေဗုဒ္ဓရဲ့ဂုဏ်တော်တွေဗုဒ္ဓရဲ့အဆုံးအမတရားတော်တွေကို လက်တွေ့ကိုယ်တိုင်ကိုယ်ကြပန်းစင်တဲ့ကျင့်သုံးတဲ့သုံးသက်တဲ့စင်ကျင်တဲ့အောင့်မိတဲ့မိမိကိုယ်တိုင်အောင့်မိနှလုံးသွင်းခြင်းဒီဟူသောစေတနာဇောစိတ်အဲ့ဒီစေတနာဇောစိတ်အာယုန်ဓာတ်ကနှလုံးသားထဲမှာကန့်ညိနေခြင်းကြောင့်အတုမဲ့ဗုဒ္ဓဘာလားအတုမရှိသောဗုဒ္ဓဘာလားလို့ ဖယားပေါ်မှာဗာဖြစ်တယ်ယုံတယ်ဖယားပေါ်မှာယုံလိုက်တဲ့စိတ်ဖယားချင်းရဲ့ညံတော်ကိုယုံတယ်ဖယားချင်းကိုပါသောဂုံတော်တို့ကိုယုံတယ်လူမင်းနမင်းမြမမင်းတို့ရဲ့ပူဇော်ထူးခိုင်းတော်မူတဲ့တော်မြတ်စွာဖယားပါတကားအလုံးစုံသောတရားတော်မြတ်ကိုမိသူဓမ္မနိမကတည်တော်မူတဲ့ဗုဒ္ဓဘာလား ဝိဇ္ဇာသောမဝိဇ္ဇာကျေပါသရဏဇံဃာပါဠိနဲ့ပြည့်စုံတော်မူသောဗုဒ္ဓဘာလာအဲဒါဗုဒ္ဓရဲ့ဂုဏ်တော်လေးတွေကိုတခုစီတခုစီတခုစီနှလုံးသားရည်ရင်ကိုညီအေးအောင်ဆွန်းဆောင်နေတဲ့ဗုဒ္ဓဘာလာ အဲ့ဒါလို့ဘုရားရှင်ရဲ့ဂုံဘုတ်တွေကိုရှိယူထောက်ပနာပြုမယ်ဆိုရင်လည်းပြုလို့ဝါနိုင်မှာမလားမပီးစီးနိုင်လောက်ဥပမာလေးတစ်ခုပြောမယ်ဘုရားရှင်တခါတော့ကကောသလတိုင်းမှာအုတ်ရှိပင်တန်းတော်မှာခိတ္တခဏလေးနေသားစင်တဲ့အချိန်လေးတစ်ခုပင်္ဂလာဆိုတဲ့ပုံနာကြီးတယောက်ဘုရားထံသာရောက်တော့ ဘုရားထံတော်နာရောက်တော့တောင်းမွေးထားပြီးရောက်လာဘုရားကနေသင်ပြီးတော့ညိုရောဒဖာသမဘဝင်စားပြီးထလာတာအချိန်နဲ့သွားတိုးတယ်ပင်ကလာပုံနာကြီးကချင်းကြီးကတော့မှဂျီနာမှာပါလို့နေတာလေပင်ကလာရှမ်းချမ်းသာသာနေပါလေ ရှမ်းသာသောအရိယာဘုရားနေသင်ပါれဖယားတို့နေနည်းဖြင့်နေထိုင်လည်းရှိပါ
अरियाडो नीदलो अरियाडो नीनीचे निवारे पेंगरा पोनागी याने फूये नाये लाओ बोबीरो हो बेली में लान रहे द्वाचा भाभी लो ले लो मेरो पेंगला पोनादी भया जाऊंगो तीलोला मधीबु म्याम जागे करना पाली पोना यावला करना पाली पोना यावला देगा भया शेंटी रे सोई में शेंटी झूठा पीरो भया शिये शिव मोरो लोगो आबाद या नफुन ठी पीरो नमो तत्ता पिये भया करो नमो तत्ता भगवदो रदो दमदमु दत्ता कोचिं ये सुवारे नमो दादा ने अमेदा ये पूजो दे करना बाली पोना भाभीलो भया शिंगो नमो दादा गो गाड़ा रोबिया यो भाभी पूजो दले लो मी भया चांगो तीलो भया ये गोंबो डिगो ना ले लो भया गो यूने ပါကိုယုံနေပါပြေလို့မြတ်စွာဘုရားကိုယုံတယ်လို့မိတော့ဖယားရှင်ဟောဖို့ညွန်ပြအတော်တရားဒီလီဒီကိုသူရဲ့နှလုံးသားနဲ့ပန်ဆင်ခွင့်ရလို့မြတ်စွာဘုရားမိတော်မူအတော်တရားဒီလီကိုသစ္စာ၄ပါးတရားတော်မြတ်ကိုနှလုံးသားနဲ့လက်ခံခွင့်ရလိုက်တဲ့ကရဏပါဠိပုံနာရဲ့စိတ်စင်ထဲမှာဖယားကိုမကြည်ညိုဘဲနေလို့ရပါမလား ဖယားရှင်အောင်မေအောင်မေဖယားရှင်ရဲ့အဆုံးအမတရားကိုသာသိထားဖယားဟောတဲ့တရားလေးကိုသာနားထောင်မိနှလုံးသားနဲ့နားထောင်မိနှလုံးသားနဲ့ပန်ဆင်မိသောပုဂ္ဂိုလ်မိသည့်ပုဂ္ဂိုလ်မှာဆိုဖယားရှင်နဲ့တွေ့တိုင်းတွေ့တိုင်းဒီဘာဖြစ်နိုင်တဲ့ဖယားရဲ့ညာတော်တို့ကိုတတိပုဂ္ဂလ ကာထာတော်တို့ကိုစိတ္တံစီကုန်ပြီလို့စီကုန်စရာမလိုဘဲနဲ့ဖယားညဉ့်ညာတော်အလိုလိုပေါ်ပေါက်လာတယ်တတိပုဂ္ဂလကာထာကိုစီကုန်စရာမလိုဘဲနဲ့ဖယားနဲ့တွေ့တဲ့ဆိုရင်ပဲအလိုလို့တရားတတ်တွေပါဖြစ်လာတပွားပွားနဲ့ပေါ်ပေါက်လာခဲ့ကြရတယ်ဘာကိုယုံလို့ဘာဖြစ်တဲ့ ကြည်ညိုတယ်ဘုရားရှင်ကိုယုံလို့ကြည်တယ်ဘုရားရှင်ရဲ့ဂုဏ်တွေကိုကြည်ညိုတယ်ဘုရားရှင်ရဲ့ဂုဏ်တော်တို့ကိုသိလို့ကြုံလို့ကြည်တယ်ယုံမှကြည်တာကိုတရားဓမ္မတို့ရဲ့မယုံရင်မကြည်နိုင်ဘူးနော်တို့ဒီနေ့ဘုရားကိုယုံကြည်တယ်တရားကိုယုံကြည်တယ်တန်ခါယုံကြည်တယ်ဆိုတာဟာ ဖယားအကြောင်းကိုနားလေလို့တရားအကြောင်းကိုနားလေလို့သံဃအကြောင်းကိုနားလေလို့ယုံကြည်တဲ့ဒီနေ့ဘုန်းကြီးတို့တရားဓမ္မပေါင်းသူတော်ကောင်းတွေယုံကြည်နေတဲ့ဆွမ်းအားကဖယားအကြောင်းနဲ့တရားအကြောင်းကိုဘယ်သူတွေကဟောပေးနေတယ်သံဃာတော်ရှင်ကောင်းရှင်မြတ်တွေကဟောပေးနေလို့ သံဃာတော်ရှင်ကောင်းရှင်မြတ်တို့ကဘုရားရှင်ရညံတော်တွေဘုရားရှင်ဟောဖို့ညွန်ပြတော်မူသောတရားစွန့်အားလေးတွေကိုဟောဖို့ညွန်ပြလိုက်တဲ့အချိန်ဝဲဩမြတ်စွာဘုရားဆိုတာဟာဒီလိုပုဂ္ဂိုလ်ကိုဒုက္ခသစ္စာပိုင်းချ၍မိသည့်ပုဂ္ဂိုလ်မှာမသိသေးခင်ကြိုတင်သိတော်မူသောမြတ်စွာဘုရားမြတ်စွာဘုရား သမုဒ္ဒယသစ္စာကိုမိသည့်ပုဂ္ဂိုလ်မှမပယ်နိုင်သေးခင်ကြိုတင်ပြီးတော့ပယ်သတ်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားမေဃသစ္စာကိုမမိသည့်ပုဂ္ဂိုလ်တယောက်မှမပွားများတတ်သေးခင်ကြိုတင်ပြီးတော့ပွားများတော်မူခဲ့သောမြတ်စွာဘုရားမြတ်စွာဘုရား နိရောဓသစ္စာကိုမိသည့်ပုဂ္ဂိုလ်တယောက်ကမှမျက်မှောက်မပြုနိုင်သည် ကျိုးတင်ပြီးတော့မျက်မှောက်ပြုတော်မူသောမြတ်စွာဘုရားမြတ်စွာဘုရားဘုရားရှင်ရဲ့ဂုဏ်တော်လေးကိုသစ္စာလေးပါးကိုအာယုံယူပြီးတော့ပူဇော်လို့လဲဆုနိုင်ပါမလားဘာဖြစ်လို့တော့
ตัวเจ้าก็ติ๋ดเผยเจ้าก็บ่รู้ติ๋ดเลยเตยายะซ้นอาลีดิโกนาแลลาลุเผยเจ้าก็ติ๋ดพ่อยินโดดีนี่ขันธ์ยะผิดสิ่งแก่กะลีดิโกทูๆทวินๆนี่แก่ขันธ์ปิ๊ดจี้ได้มั้ยล่ะ ขันธ์ยะตบอลีดิโยยุตบอลีนันตบอลีโทโทท้วนท้วนลีแก่ขับพี่တော့ญาณลีเนี่ยညှက်ใกล้มีตั้งมีจีตันจีตันมาขันธ์โกยีก็อเมตตะตระสะมะเมเจอนิสสะลักษณะดิซินเยเจดุขขะลักษณะดิมะปัญญะอนัตตะลักษณะตัตติมะปะณีกูล่ะเอ้ดูอนิสสะลักษณะดุขขะลักษณะอนัตตะลักษณะญาณลีดิโกตีกล้วยยะณีเดปุญญีโดดะการะมะมะยะเยสิสินเด้มา ဘုသူဆုံးမကြောင်းအနိစ္စကိုသိခွင့်ရတယ်။နားလေပါဘုရား။ဘုရားကအဘေသင်္ကာရအနိစ္စ၊သဗ္ဗေသင်္ကာရဒုက္ခသဗ္ဗေဓမ္မအနတ္တရှိတာချက်သမိတို့သင်တို့ရရှိနေတဲ့ယုံနာနမသင်္ကာရတရားတို့သည်မမြဲဘူးဟိလို့မဆုံးမခဲ့ဘူးလား။သင်တို့ရရှိသောယုံနာနမသင်္ကာရတရားတို့သည်စင်ရနေတဲ့ကွယ်လို့မဟုတ်ခဲ့ဘူးလား။ တင်တို့ရရှိတဲ့သောနံယုတ်တရားတို့သည်ကိုယ်သဘောလားသူ့သဘောလားမင်းတို့အစိုးရစရာမရှိသူ့သဘောဖြစ်သူ့သဘောပြည့်နေတာပဲလို့ဘုရားရှင်ဟောပေါ်ညွန်ပြအတော်တရားအတိလေးတွေကိုယူဆောင်ပြီးတော့ခန္ဓာကိုယ်အကက်ခါမြည်တိုင်းကြည်တိုင်းကြည်တိုင်းကြည်တိုင်းမှာဟောမှန်လိုက်တာမှန်လိုက်တာမှန်လိုက်တာကောင်းလေးညှိလို့ညှိလို့ညှိလို့မတွေ့နိုင်ဘူးလား ညာနဲ့ကောင်းကြီးတာနော်။ဘာနဲ့ကောင်းကြီးတာ။ညာနဲ့တွေးချီနေတယ်ခန္ဓာကိုယ်ထဲမှာထင်ရှားနေတဲ့သဘောတက်ကလေးကိုထိုးထိုးထွင်းထွင်းကွန်းကွန်းကွက်ကွက်သိနေတယ်သိနေတယ်သိနေတယ်။ညာနဲ့လမ်းပြီးသိနေတဲ့သဘောလက္ခဏာကိုထိုးထင်းပြီးမြင်နေတဲ့အဲ့ဒါလို့မြင်နေတဲ့စွန်အားသည်ဘယ်ကပေါ်ပေါ်လာတာ။နှလုံးသားကပေါ်လာတာနော်။ဘယ်ကပေါ်လာတာ။ ถ้าดูณลงตาดีอยู่ตัวอายุเนี่ยก็ป้วนถั่วพี่တော့ตระดาเตยะนี่อยู่เพิ่โอ้เมษวาพะยามาไล่ดาพะยาเมษวาพะยามีหนองมูดามาไล่ดาพะยาตะบี้ยุโตขานะงาบะนายุเตยะทุกติอเมแมเปะดระสะผิดปิปิสีนี่บาเลยพะยาตะแกมันเมยวุพะยาตะแกมันเมยวุพะยาตะแกมันเมยวุพะยาโลไม่ตื่นนี่วุล่ะฮ้อ ဒါဆိုရင်လူတယောက်ကရန်တုံမန်းလို့ပြောပြလို့ယုံရတာလားလက်တွေ့ကြည့်လို့ယုံရတာလားကြည်နီးကလေးဘယ်လိုသင်ပေးခဲ့တဲ့ဖယားသင်ပေးခဲ့တာကိုမြတ်စွာဘုရားကကြည်နီးလေးတွေသင်ပေးခဲ့တော့ဘုန်းကြီးတို့ကအဲ့ဒီကြည်နီးလေးတွေကိုဖယားပေးတဲ့နေ့အတိုင်းကြင့်ကြည့်တဲ့အခါမှာကဲမပေါ်လာဘူးလားပါပါဘုရားဘယ်သူဖြစ်စင်လေးတွေ ခန္ဓာသဘောလေးတွေကိုအိုးကုသိုလ်တရားတို့တရားဌာနလေးကိုသိလာတယ်ကုသိုလ်ကောင်းမှုတို့တရားဌာနကိုသိလာတယ်ကုသိုလ်စသီလကလို့သိလာတယ်ပြီးတော့မိမိရဲ့စိတ်ထဲမှာအော်မြတ်စွာဘုရားကြီးဟောပေါ်ညွှန်ပြအပ်တော်တရားလေးကိုထပ်ဆင့်ထပ်ဆင့်သံဃာတော်များမှတဆင့်နာယူခွင့်ရလာခြင်းကြောင့်တရားတရားလေးပါဖြစ်လာတယ် တဖွားဝပေါ်လာတယ်တရားတရားလေးပေါ်ပေါက်လာလေဘယ်သူကိုကြင်ညိုလို့မဆုံးလာလဲဘုရားကိုကြင်ညိုလို့မဝါဘူးဖြစ်လာတယ်မြတ်စွာဘုရားဆုံးမတဲ့တရားသီးလေးတွေကိုအမြဲတမ်းသိခွင့်ရလာတဲ့ကျင့်သုံးလို့တဲ့စိတ်တွေပေါ်ပေါက်လာတယ်ကျင့်လို့မဝါဘူးဖြစ်လာတယ် ဖယားဆုံးမတော်တရားသီးလေးတွေကိုနာယူခွင့်ရကြဖယားပေါ်မှာတရားပေါ်မှာသံဃာပေါ်မှာယုံကြည်မှုလေးတွေတဝါဝါဖြစ်ပေါ်လာခြင်းလာခြင်းကြောင့်ဝိညာဉ်တို့ပြိတ္တမြားရဲ့စိတ်ထဲမှာဗုဒ္ဓအဝိဇ္ဇာပဒါရိဏသမ္မာနဂတောဖြစ်လာတဲ့ဓမ္မီအာဂအဝိဇ္ဇာပဒါရိဏသမ္မာနဂတောသံဃေအဝိဇ္ဇာသမ္မာအဝိဇ္ဇာပဒါရိဏသမ္မာနဂတောဖယားပေတရားသံဃာပေါ်မှာ အသက်နဲ့လေးပြီးတော့ကြီးညိုလေးစားတတ်တဲ့တရားတရားဖြစ်လာတယ်။လောကမှာဖယားမှာတပါးကိုယ်ကိုရာမရှိ။တရားမှာတပါးကိုယ်ကိုရာမရှိသံဃာမှာတပါးကိုယ်ကိုရာမရှိဘူးမြင်လာတယ်။ဧဇာတိကေပါဏုပိဒံဗုဒ္ဓံသရဏံဂိသမေဧဇာတိကေပါဏုပိဒံဓမ္မသရဏံဂိသမေဧဇာတိကေပါဏုပိဒံသရဏံဂိသမေ
Yeni ishing ma sabiwa paya deya tanga yirna toma go kukwa ishinga ba'i Pauro midrana nyanari dhamma midrana nyanari tanga midrana nyanari Ngaye nyalouna de ma paya deya tanga yirna toma ma dava Kukwa zeya ata zeya mi go zeya ma shiro ba paya lu Padu na lekhana Nako nalouna ne lekhane no Papilu Nalouna lekhane ne soyi glidi piwa laulu Papilu piwi wawa lekhane dalelu miyi ledwi Jena lo ato la lo Ato mu mangado lama bogo yauchi la do Yogi ye sisindi pari piwa vashade Tattingdari Paro Tattingdari daradaya ha indri pizu babi Allah le Soyo mu le Mashirabu Lange mu le Mashirabu Eri daradaya ha Padlu ne apholo dwadalelu miye Pinyindri Bane le Pinyindri pinyane apholo dwashare Ayam Mayungro Yandong mando Mayungro Tajam malu Deke Tadase Tadama Nalung dadama Tienha dua bidu Sui negara mari Tadadiyak Ayam dong Tadab ya No Yungji mu su'ah Payasin boma Deya romya Boma Tangga romya Du boma Deke เน่เน่กางกางนะลุงตาป้วนถั่วละออกที่นะลุงตาเด้มาชวนลึ้นดิอี้ชวนละออกที่ตะดาอี้ดิชวนแล่ตั้วออกที่จีญูเด้ซ้นอาชีดิสุยิงมิมิโกโกจีญูโลบ่ว่าบ่ผิดละเด้นั่นแหละพี่เนาะไอ้ดิตะดาดะปั่นชินเยสิ่มมาพะยาชินซุมมาเตยะดอเมกโกปี้บิว่าว่านะลุงตาเน่แล่คันละเด้ปกโกดิ กูกูกูเลยบ่ผิดล่ะจีญูล่ะลีซาล่ะเนี่ยญ่นูล่ะมิมิกูกูเลยลีซาไล่น่ะตันบูท้าดัดล่ะกูกูกูอเมียจิยုံล่ะกูกูกูอเมียน่ะมิมิสึกกูอเมียตันยုံจีมุตะดาดัดดิอัตถะจ้างหยอดทวาชะกูลุ้งส่งชิกกูอเมียจิยုံจีล่ะกันเนี่ยอจุบิมามะเปียวเน่ดอก การเนี่ยอจุบิมายุ่งจีมุตระเดียงก็တော့มีดีปกโกมีดีสิทธิ์เนี่ยมาชินด้วยลูกไม่ยะเนี่ยซวาดิဖြစ်ล่ะมิมิရဲ့အားထုတ်မှုတွေကိုလည်းပဲမြန်းမြန်းယုံကြည်မှုซวาดิဖြစ်ล่ะတခါတည်းအဲ့ဒီယုံကြည်မှုตระเดียงจောက်ปวัญญีปกโกကိုတောင်းมาမြင်လောက်အောင်ဖြစ်ล่ะတရားတရားဟာ พระอาจารย์อสุมตยานี่ณลงตาเด้มาติชิลาเนี่ยปกโกเยตระดาเตยจ่อปะอ้อมตุรบะอาจารย์ปโยปะยีหมาจีหมาเมพะยินโตกุกุกุยงจีเย็นเนี่ยปัดเสร็จปิ๊ดอกญาณมะจาเกนงะสิงคโปร์နိုင်ငံတရားစခန်တော့ဖွင့်တဲ့ခါမှာ ไอ้นี่ญาณฐานะก็เลยจั่นๆเนี่ยเตียเลียงกวยเนี่ยคลั่นๆเลยเป็นละก้านจีนะมาเป็นกะโลอะซองแม่ซองโกง้าพี่တော့เตียสกันพ้นยะน่ะพ่อยีจ้องโหลไม่ရှိဘူးจีโลเนียะฤยยตาฐานะฤยะนี่มาไม่ရှိဘူးไม่ရှိတော့เป็นกะโลเนี่ยซองง้าพี่တော့เตียสกันพ่อยีတို့ยานธรรมะนี้ดอกตาเอหมอก็ไอ้นี่อะซองแม่ซองอะตั่วตู่หลู่ไล่ ลำบีพ่อหมอตะบี้ดอเนียทั้งเงินอาลุงจ้องอภิตู่ทั้งบาเลยพะยะไอ้นั้นมาส่องตะหยอกก็พ่อนี้กุสกะเปียนตะหยอกเนี่ยลาบีบาลาเปล่าเด้พ่อนี้เด้จีเนียตึกจั้นเด้เนาะจีเนียมาอณีเด้ปกโกติจั้นๆเด้อมโยมๆไอ้เม็ดติอมโยมๆปုံตรานจี้ดิเมียนยะเด้อซองบ่เด้ก็ซวยชะขันยะเด้ไอ้ตะโลเปล่าดอ โอ้ยสิทธิ์แท้มาเพียงๆนี้ตะพอปอกไอ้ลูกอ่ะบ่มีเลยตัวนากะลูกสะเก็บเพียงก็บ่บอกได้เฮ้กอง
ဟိုကြီးဘာလို့ပြုံးတာလဲကွာပြန်မေးပါပြီးတော့အဲ့ဒီစိတ်ပိုင်းလေးကပြန်မေးတယ်ဆရာတော်ဘာလို့ဆရာတော်ပြုံးမွှေ့ချွင်ချွင်ဖြစ်သွားတယ်လဲအေးကိုကိုကိုငါယုံပါတယ်ကွာဖုံမလို့ကိုကိုကိုယုံကြည်တယ်မိမိကိုကိုမိမိအလွန်အလွန်ယုံကြည်မှုတရားရှိတယ်ဘယ်အန္တရာယ်မှမရှိဘူးဆိုတာယုံကြည်ပါတယ် ပဲအန္တရာယ်မှမရှိဘူးဆိုတာယုံကြည်ပါတယ်မင်းတို့စောင့်ကြည့်ကြသေးတာပေါ့တဲ့တော်ပြောပို့ရအကုန်လုံးဤနာမှာရှိတဲ့နတ်တွေကိုအကုန်လုံးခေါ်အကုန်လုံးအဆောင်ချောက်တွေချချမ်းအဲ့ဒါလူတယောက်ကလာသေးတယ်ပေါ့ပေါ့ချာချာဆရာတော်ဘုရားတဲ့ဒါနိုင်ငံခြားဘုရားတော်အဲ့ဒီဟောဒီနိုင်ငံမှာရှိတဲ့နတ်တွေကဖုံဖုံကလမ်းခေါ်လိုက်တော့ သူတို့ကဗမာစကားနားနားလဲလို့လားဖေ။ပေါ့ပေါ့ရှာရှာလမ်းမေးတယ်။အဲ့ဒီကစင်ကာပူနိုင်ငံမှာရှိတဲ့နတ်တွေကဗမာစကားကိုသူတို့နားလဲသလားဖေ။နားလဲလို့နားလဲသလားနားလဲနိုင်ပါသလားလို့မေးတော့ဖုံရပြတ်ပြတ်တယ်အားလုံးနားလဲပါတယ်။မေတ္တာစွမ်းဟာ မိသိပုဂ္ဂိုလ်မဆိုလူနဲ့မပြောနဲ့တရိစ္ဆာန်တကောင်တောင်မှနားလဲလွယ်တယ်လူမပြောနဲ့လူတွေနဲ့တွေဆိုတဲ့သုခတိဘုံသားကိုမပြောနဲ့တရိစ္ဆာန်တောင်မှမေတ္တာစွမ်းအားကိုခံယူနိုင်တယ်တပည့်တော်မယုံနိုင်လို့ဖြစ်နေတယ် ဖုန်ကြီးကတောဆိုင်လေးဖြတ်လာတော့ငွေလေးတကောင်တွေ့ခဲ့တယ်အဲ့ဒီငွေလေးကတက်ကိုင်းလေးပေါ့မှာ၆သွားနေဖုန်ကြီးလာတော့အဲ့ဒီငွေလေးကဖုန်ကြီးဘက်ကိုလှဲပြီးတော့လာဖုန်ကြီးနဲ့တပေလောက်ပဲကွာငွေလေးကသုံးပေကြော်ကြော်လောက်ရှိတယ်ငွေအစိမ်းရောင်လေး ဝေစိမ့်လို့လို့ပါလို့လို့ပေါ့အဲ့ဒါဘုန်းကြီးနားရောက်တော်သူလှမ်းပြီးဘုန်းကြီးကတရဏဂုံပေးတယ်ငါးပါးသီလဟောတယ်ခေါင်းညှိကြတယ်မွေလေးပါလို့တဲ့ဘုန်းကြီးဟောလိုက်တဲ့တရဏဂုံသုံးပါးငါးပါးသီလဆုံးမှာခေါင်းညှိပြတယ်တစ်ချက်လည်းမဟုတ်နှစ်ချက်လည်းမဟုတ်ဘူးခဏခဏခေါင်းညှိတယ် ชาลีทุบยะเดขาวลีหนิ่ดเดพ่อยิงเล็กกะลีเนี่ยลั้นพี่တော့ตุนาทีเล็กกะลีဖြန့်ပြီးပြလိုက်တယ်မြတ်တာကမ္မထာစီးဖြန့်ပြလိုက်ညင်းပြီးတော့ဖ่อยิงเล็กชาลีမှာမီးလေးတင်းပြီးညင်းညင်းလေးเนี่ยမျက်စီလေးမှိတ်ပြီးနားထောင်သူ့ခေါ်သွားတယ်แกမင်းကလက်တွေစမ်းမှာဟိုမှာမွေလေးတွေ့လာ တွေ့တယ်ဖေနေသွားလိုက်စမ်းသူ့လက်မြင်ရောမွေကနောက်ဆုတ်နောက်ဆုတ်ပြီတကိုင်းနှကိုင်းတော့လှမ်းပြေးသွားကြတယ်ကဲမင်းနောက်ဆုတ်ခဏနေငါရှေ့သွားလိုက်ရှေ့လက်သွားလိုက်ရဘုန်းကြီးကျိုးတိုးသွားတာဒီမွေကဘုန်းကြီးကိုလှဲ့တယ်တပည့်ပြည့်လဲလာတော့အဲ့ဒီကောင်ကဘုန်းကြီးကိုတင်ကလှမ်းဆွဲတယ်ဆရာတော်မွေကိုက်တော့မယ်သူကကြောက်တော့ဆရာတော်မွေကိုက်တော့မယ် မင်းမအေးစေးနားထောင်ကြည်ထားအဲ့ဒါဒါကတယောက်ပါပါသတိဆန်ဆိုတာမင်းဘာမှမသိတဲ့သတိဆန်ငါစီလဲလာတဲ့အဓိပ္ပာယ်ရှိတယ်ကွာအဲ့ဒါဘုန်းကြီးပြန်ပြီးတော့မေတ္တာတရားတွေဟောမေတ္တာတရားလေးတွေပြောလို့မင်းကြီးတွေငါတရားဟောပြီဒီကောင်းလေးကောင်းကြီးလေးမယ်ကွာကောင်းကြီးပြီတာတုခေါ်မေမင်းနားထောင်ကြည်ထား ဘုရားနမနဲ့သုံးမင်းလောက်ပဲတရားစကားပြောဟုတ်တယ်ခေါင်းညှိလာတယ်တကယ်လေးကျုပ်ငါပြောတာမင်းနားထောင်နားလဲသလားသဘောပေါက်သလားမင်းသဘောပေါက်ရင်ခေါင်းလေးညှိရန်ညှိပြလိုက်ကွာညှိတယ်ငါကြက်တန်တဲ့ခေါင်းကြီးအဲ့ဒီတော့မှသူယုံပြီးတော့ပါပြသွားတယ်လဲဆိုတော့အိုးဆရာတော်ဟောတဲ့တရားလူမပြောနဲ့တရိစ္ဆာန်တော်မွေတော်ခေါင်းညှိထားအဲ့ဒါလို့ဆောင်းထဲမှာနာမည်ချွတ်သွား နာမည်ကြီးသွားတာဟုတ်တယ်ဓမ္မတွေလောကကြီးเนาะမဆန်းကြယ်ဘူးလား
ပါစွမ်းအမြတ်တာဒီဘာရဲ့စွမ်းအယုံကြည်ခြင်းရဲ့စွမ်းအပဒုဗ္ဗမယုံကြည်လို့ဘုရားပေါ်မှာတရားပေါ်မှာတန်ခါပေါ်မှာစောင့်ထိန်ထားတဲ့သီလအပေါ်မှာကျင့်ထားတဲ့အသက်နဲ့လှည့်ပြီးကျင့်သုံးထားတဲ့သီလတမာတိပညာစွာတို့ကြောင့်အဲ့ဒီစွာကိုမိမိကိုယ်တိုင်ဘာဖြစ်တယ်ယုံနေယုံကြည်တို့ရဲ့ဘာလို့လဲ မိမိကိုယ်ကိုမိမိယုံရင်လောကကြီးဘာဖြစ်တယ်ကြည်လင်သွားတာပေါ့ဟုတ်တယ်နော်အဲ့ဒါနဲ့တရားဟောပြန်တော့လည်းပဲဒါကြတာပေါ့အမျိုးဆုံးပုဂ္ဂိုလ်တွေနောက်ဆုံးမှသူတို့ကလူတွေမြင်အောင်ဆိုပြီးတော့ဘုရင်တရားဟောတယ်ဟောတယ်မှာ၄တန်နဲ့အိုးဘုရားကြီးကပ်ပကတ်ထားတဲ့ဘုရင်ဘုရားကတ်တကတ်တောက်ရီတော်တောက်တောက်တော်ရီတွေကအကုန်လုံးထဆူတော့တာပဲ လေးရတဲ့နဲ့ရေးဆူတဲ့နော်လေးရင်မြောက်တဲ့နေကြတော့လူတွေကအထင်ကြီးသွားတော့အော်ငါမှားသွားပါတယ်အတိတ်တံပြန်ချအဲ့ဒီနတ်တွေကိုလည်းသင်တို့လာမလုကြနဲ့ဘာမှအန္တရာယ်မပေးကြနဲ့ကျုပ်ကဘဝကြီးဒုက္ခရောက်မှာဘဝကြီးအထင်ကြီးစရာဖြစ်တဲ့ယန္တာယန္နာကြပါတို့ညွတ်ကန်ဖရာဖက်ကိုအာယုံညွတ်ကန်ပြီးတော့ပြီးရောချက်ချင်းရက်ပါဟုတ်တယ်နော် ချင်းချင်းစူနေတဲ့ရည်ဟာလို့ရက်သွားကြတယ်။နောက်ကြီးထက်ခါကလို့ရှိရင်မစူတော့ဘူး။ဒါရဲ့ဆွမ်းအားမေတ္တာတဏှာဖြင့်ယုံကြည်တဲ့တရားတရားရဲ့ဆွမ်းအားနားလည်ပြီနော်။ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်သီလရှင်ဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုမိမိကိုယ်ကိုမိမိဘာဖြစ်တတ်ဖို့ရည်ကြီးတဲ့ ယုံကြည်မှုသည်အလွန်လိုအပ်ပါတယ်ယုံကြည်နိုင်အောင်နံပါတ်တဲ့ဘာပြည့်စုံရမယ်သီလသမာဓိပညာအဲ့ဒီသီလသမာဓိပညာတရားပြည့်ဖို့အတွက်ဘယ်သူအဆုံးမကိုလိုက်နိုင်ရမလဲအေးမြတ်စွာဘုရားအဆုံးမတရားတော်မြတ်ကိုတကယ်လိုက်နာကျင့်သုံးသောပုဂ္ဂိုလ်မှန်သမျှတို့သည်ဘာလုံးကျုံလာတဲ့ အိန္ဒြိယတံဝရသီလောအိန္ဒြိယပြည့်စုံလာတယ်အိန္ဒြိယတံဝရသီလပြည့်စုံလာတယ်ပါရိမောက္ခတံဝရသီလလည်းပြည့်စုံလာတယ်ပါရိမောက္ခတံဝရသီလလည်းပြည့်စုံရင်အိန္ဒြိယတံဝရသီလလည်းပြည့်စုံလာတယ်အိန္ဒြိယတံဝရသီလဆိုတာမျက်စိနာနာရှာကိုစိတ် အင်္ဂရီ၆ပါးကိုလုံကြုံအောင်စောင့်ထိန်ထားတဲ့ပုဂ္ဂိုလ်နားလည်ပြီနော်မျက်စိအင်္ဂရီကိုကိလေသာမဝင်ရအောင်ပိတ်ဆို့ထားသောစကုံတရေမိမိနာအပေါ်မှာလည်းပဲအာကုသိုလ်တွေဝင်ခွင့်မရအောင်တတိနဲ့သိစီထားတဲ့တောတိန်တရေနှာခေါင်းပေါ်မှာလည်းပဲကိလေသာတွေမဝင်ရအောင်တတိနဲ့သိစီထားတဲ့ကာနိန်တရေ ချာပေါ်မှာလည်းကိလေသာတရားတွေမလွန်ကဲရလျောင်စောင့်ထိန်ထားတဲ့စီဝိန္ဒြေခန္ဓာကိုယ်ကြီးကိုလည်းပဲအမြင်မှန်ပြတည်ငြိမ်ခန့်ညာလာအောင်စောင့်ထိန်ထားသောကာယိန္ဒြေနော်မိမိစိတ်ကလေးဟာလောဘဒေါသမောဟတရားတို့ဖြင့်ဆစ်ဆံမှုမရလျောင်စောင့်ချောက်လာသောမနိန္ဒြေ အဲ့ဒီစကုံတရေသောတိန်တရေကာရင်တရေဇေဝင်တရေကာရင်တရေမနင်တရေတိဟုသောအိန္ဒြေ၆ပါးတကားလုံးကြုံအောင်စောင့်ထင်းနေတဲ့ပုဂ္ဂိုလ်ရဲ့တဏှာထဲမှာဘာသီလပြည့်စုံတာလဲအိန္ဒြေယတံဝရသီလပြည့်စုံပါသည်အဲ့ဒီသီလပြည့်စုံတဲ့ပုဂ္ဂိုလ်ဟာတမာတိကျေးဇူးများလာနားလည်ပြီနော် သီလတရားနဲ့ပြည့်စုံလာတဲ့ပုဂ္ဂိုလ်သည်သရတရားနဲ့တက်လာတဲ့သတ္တိန္ဒြေအာကောင်လာရင်ဘာဖြစ်လာလဲဝီရိယဣန္ဒြေဖြစ်လာတဲ့ဝီရိယတရားကလည်းဣန္ဒြေမှန်မှန်ကန်ကန်ဖြစ်လာတယ်ဝီရိယလည်းမလွန်ကဲတော့ဘူးအဓိကကြတဲ့သတ္တိန္ဒြေသရတရားဟာဣန္ဒြေရင့်ကျက်မှုစွာတွေပြည့်ဝသွားပြီလို့ဆိုရင်ဒီယောဂီပုဂ္ဂိုလ်ဟာနံပါတ်နဲ့ဘာဖြစ်လာလဲ သတ္တိန္ဒြေနောက်ကဘာဖြစ်လာလဲဝီရိယဣန္ဒြေဝီရိယမလွန်ကဲတော့ဘူးလွန်ကဲတဲ့ဝီရိယတွေကိုမဝေးထုတ်တော့ဘူး
วิริยะหาสุบแล้วไม่สุบอยู่ล้นแล้วไม่ล้นแก้วผิดล่ะไอ้ตะเดตะเดตะเดนตรีนอกกว่ามาวิริยะตรีวิริยะเตยานี่ยาเหมี่ยๆต่างๆกันเลยผิดบ่ล่ะต่อโยคีกรรมฐานกว่าลงงานกว่าน่ะโยคีปกติตติยะบ่ผิดล่ะตติณตรีตติบ่ผิดล่ะ ตติบาဖြစ်လာတယ်တိတ်ကောင်းလာတယ်တတိတရားဟာခိုင်လာတယ်မြဲလာတယ်တခါတည်းရန်ခန္ဓာကိုယ်ကက်ခတ်ကြီးပြီးကြီးကြီးနေနဲ့စိတ်ထွက်ဖို့ကြံစိတ်တော်မထွက်သေးဘူးထွက်ဖို့ကြံရုံပဲရှိသတိလိုက်စိတ်ထွက်ဖို့တော့မရလိုက်စိတ်ကူးပေါ်ဖို့မရလိုက်ဖတ်ဆိုသေးလိုက်ဘာကောင်းနေလို့တတိတရားအပြည့်လာလို့ เนาะไอ้ตริลีดีอินอาลีดีปิผุลาเนี่ยโยคีปกโกเนี่ยสิทธิ์สินมาโลภะตัตติဝင်ခွင့်ရပါလားမရပါဘူးဒေါသတက်ကောမရပါဘူးမောဟတက်ကောအလိုတို့တည်ငြိမ်ခန့်ညာလာတာကိုမူရာရောနှုတ်အမူရာရောစိတ်အမူရာရောဘာဖြစ်လာလဲတည်ငြိမ်ခန့်ညာလာတယ်ခန့်ခန့်ကျင်ကျင်ဖြစ်လာတယ် အသွာအလာအနီအထိုင်းအပြောအဆိုးဘာဖြစ်လာဥပမာမြတ်စွာဘုရားရှင်ကအာဇာနီမင်းကိုဥပမာဆောင်ပြောတယ်ချက်သားရန်တို့တဲ့အာဇာနီမင်းတို့မိမိမြင်းရှင်ကကြောကုန်းပေါ်တော့တက်လိုက်တဲ့ဆိုရင်ပဲသွားမဲ့လမ်းကို နားလေသဘောပေါက်တယ်။အော်ငါရဲ့အရှင်သခင်ဟာဘယ်ဘယ်လမ်းကိုအလိုရှိသလားညာဘက်လမ်းကိုအလိုရှိသလားဆိုတာအမြဲတမ်းသူ့ရဲ့စကလုံးလေးကိုနားဆွင့်လျင်ဒီရှိနေတယ်။အနေငယ်တော့ခြေတော်အနေထားကိုလှုပ်ရှားလိုက်ထာနဲ့လှင်မြန်ဖြတ်လက်တော့ อายุโลภิปี้ตวาดะเตอเนงเหงต้อขันธาโกยี้โกหลุกขันไล่ฐานะเอရှင်โลลาต้อเนียโกโกเนอะอะเตมะแง่กั่วเพเนจันตุโกยีไซหลูเตสิทธิ์ตะติปิ้นปะสวาฉีลั้นเนฉีลั้นแก่เตดาจอมโลพะยาศีงะ တရားအားထုတ်တဲ့ယောဂီပုဂ္ဂိုလ်ကိုဥပမာပြ။တာအတ္တရာဇသုဒ္ဓမာမြတ်စွာဘုရားဟောထားပေးတာ။ယောဂီပုဂ္ဂိုလ်ကိုလည်းပဲမြင်းလိုပဲအာဇာနီမြင်းကဲ့သို့ကြည့်ရမယ်တဲ့လို့ပြောတယ်။အာဇာနီမြင်းဟာအရှင်သခင်ရဲ့အလိုဆန္ဒတွေကိုတည်တယ်။အနေငယ်သောဒုက္ခလေးကိုပြန်လိုက်ရင်ချစ်ချင်းနားလဲသဘောပေါက်။ ယောဂီဆိုတာလည်းပဲတဲ့မိမိရဲ့ဆရာသမားများကမ္မထံပြတာတော့ဆရာသမားများရဲ့အလိုဆန္ဒကိုနားလဲသဘောပေါက်တယ်ဘယ်လိုသဘောပေါက်ကလဲယောဂီတို့စင်ကြံမှတ်တဲ့အချိန်မှာစင်ကြံကိုထိထိမိမိမှတ်ပါလို့ပြောလိုက်တဲ့အခါမှာဉာဏ်ပညာတရားရှိတဲ့ တတိယဒရေရင့်ကျင်လာသောရင့်ကျင်နေတဲ့ယောဂီပုဂ္ဂိုလ်ဟာမိတိအဆောင်တွင်ကိုမှမဝင်မိဘဲနဲ့မသွားမလာဘဲနဲ့တကက်ဒဇိုင်းမှန်မှန်ဒရဇာချူပွားလည်းညာတုတ်တဲ့ပုဂ္ဂိုလ်ရှိရှိချင်းပြီးအားထုတ်ရရှိပါတယ်တရားတရားမရှိတဲ့ โยคีไม่ดีจ่ะเปลี่ยนတော့မဟုတ်ဘူးโยคีတဲ့မှာโยคีไม่ပါတယ်ဟုတ်တယ်เนาะလှောက်လိုက်ကလေးကွာနွားခြံတဲ့ကနွားကိုချိုးနဲ့လှောက်လိုက်ပါဖြစ်ခြံတဲ့ကလှောက်လိုက်ရင်ပဲရောက်ကိုလျှောက်ပြီးဟိုပြီးဟိုထိုးဒီထိုးတာဟုတ်တယ်เนาะအဲ့ဒီယောဂီတွေတရားပညာမရှိတဲ့ယောဂီတွေအဆုံးမတရားကိုပြေဝအောင်အာမထုတ်တော့ ယောဂီပုဂ္ဂိုလ်ကြံ့ပြန်တော့နားထောင်သလား။ဘုရင်ဒီကလမ်းပြောတယ်ယောဂီတို့
song de ma twa ba ne win ma ne de ya mat ba ma hou ma song de win o phou yi tan twa da la be na ya tan ji de we ga ta so song de win song de twet so da ma ya u de law ti mai de no di yau yi de ya ya nai ma ya nai ya nai u tlo wa sa da ra goun ne ma pi song lo da ja ma lo yong ji chan ma Pian swa sit ta, choza twin twin pipi me nga in me ya chao, de ya ya me chao bai nabachi. Adani ga de ya nga ba no. Number de, seya dama bo ma, shungchi ya. Number ne, chan ma ni ya. Number do, kao che sin le mu, ma shia wu. Ho chong ko di chong ko ma ko ya wu. Ho mong ko di mong ko mong ko ma lo ya wu. Ba lo de? Yogi di balo jane. Mangkolo de yogi shi de. Teya da mangkolo de. Hola. Bena ma chong yam le. Oh yi bena kukkan ni balo ni yam le. Bena zika bio ni ya kao ma le. Bena chong na wei ni ya kao ma le. Balo ni ya kao ma le. Eri yogi ya ba yogi kho yam. Ha? Ha yogi do. Koha go di. Koha go di. Po yi ga ro. Be yogi do di ta ma yo ro. แต่มันได้เพียงจ้ะรอดกายีเดียวก็ได้แม้ไม่ใช่ยกอีเชิงนี่ก็ตั้วไปแต่ช่องนี่ตั้วไปไข่มาဖြစ်มันโตตั้วขัดท่าละก่อนเนาะอันนั้นที่ยกอีเนี่ยจะได้ลงตะตันเนี่ยลงมาแล้วบดุโหลไล่ลาไปแต่นานะโหโหลไล่ไล่ละแกบ่มาแกบีบีกูแล้วแหละบดุนอกโหไปไล่ดุนี่โหว่าปฐมอเฉิงโหโหลดุติยาอเฉิงเนี่ยสวยดีแท้เต็งละนะ တဲ့ချက်ဘက်ကိုရကြဖို့ရင်စီကံလေးတွေအဲစီကံစနေကလေးတွေကိုစနေကြတုံးလိုက်တဲ့ခါမှာချိုးရုံတွေမခနိုင်ဘူးထပ်ပြစ်ကုန်ရတယ်နော်အပြင်လို့လဲဆိုရင်တရားဆိုတာကအိတ်ကစားကနဲ့မရဘူးယောဂီတို့ရဲ့ဒါရင်းချက်ဖို့လိုအပ်တယ်နံပါတ်1တတ်တင်တရီတရားတရားတိလိုအပ်ပါတယ်ဘာလိုအပ်တယ် ตระหนักได้ยาชื่อได้ปกติตีตันเปล่าเสียอย่างต้องไม่รู้อโลลูกกรรมฐานอายุเลดีก็ไม่เป็ดเสียอ๋อเบลุตุเตมะเลตุเตอ๋อไงเบลุโจซามะเลถ้าเว้ตุ้ยขอเลยสิมิมิกรรมกรรมฐานอายุเลดีตุเตอ๋อเตียรู้เตียรเมก็ย่าอ๋อไงเบลุอ้าทุมะเลถ้าดิเว้อเมยนะสิญญ์เลยสิน่ะเลยนะเนาะไอ้ตัดติณตริยะวริยินตริตัดติณตริ ทุบยอดเสียหมดแล้วตมะฤทธิ์ได้ยกเกเมียจ้ะโอ้จิเลกระก็ติญญ์หมู่ไอ้อาก้องล่ะอทัยอทาอตวาอลาญิ่นเต้หมู่อลอนเนี่ยปี้สงว่าจ้ะนอกซုံးมาปิญญ์ตรีปัญญาเสรไตกะเลไอ้นี่ปัญญาเสรไตกะเลก็ตะโกลงมาล้นชုံးพี่တော့ถ่ายนี่ได้คาแล้วเว้ยถ่ายตีปิกลิเนี่ยเมียนนี่แหละถ้าแต่ก็ถ้าตีปิกลิ อมุยาได้มุยาได้มุยาได้มาขันธ์โกยะผิดสิ่งกันเลนี่โถทินพี่แล้วจีดัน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 มาเดกาธรรมะนี่ชีกะผิดปี้ปัจจีนี่ได้ตะโบและขณะได้โกโถทินพี่มะเมนนี่อูล่ะบาแน่เมนนี่ล่ะเมนปัญญาแน่เมนน่ะบาแน่เมนน่ะแลแต่อย่างมะลุปัญญ์ตรีโซได้สิทธิ์ซ้นอาก็รออาลุผิดบ่ตะเหมอายุมันตะเหมนี่โก ဖြစ်ပြီးပစ္စည်းနေပါလားလို့ထိုင်နေသည်ဖြစ်စေရက်နေသည်ဖြစ်စေစဉ်ချမှတ်နေသည်ဖြစ်စေလျောင်းထိုင်ရက်သွားလေးပါသောအရိယာပုတ္တံအရိယာပုတ္တံမှနောက်ဆုံးမှဘယ်သွားသွားမယ်လာလာအိန္ဒာတက်တောင်မှအိန္ဒာတရားမှတ်မိနေရနေရဖခင်ကဥစ္စရာပတ္တဝါသံဝဇ္ဇနာကာတိဟောတိတဲ့ အင်္ဂါနဲ့တဲ့ကျင်းကျင်ငယ်စွန့်တောင်မှတရားအမှတ်ကလေးနဲ့စွန့်နေတာတို့ပြောတယ်။နေရာတခါမှာနော်။နေရာတခါမှာပါရှိနေတယ်။တရားအတိရှိနေတယ်။အဲဒါလို့တရားအတိရှိနေတဲ့အင်္ဂရီပြည့်စုံနေတဲ့ယောဂီပုဂ္ဂိုလ်ဟာတရှင်ရှင်မှအမတ္တပရိယောသနာတို့ပြောတယ်။တည်ခြင်းကင်းသောနိဗ္ဗာန်ကိုကျေးဇူးပြုမှာပါ။ ရှင်းသန်းသာရိပုတ္တရာ
ตัดเดินเดินพิจงอ่างอาจูนีได้ยกีวิญญาณเดินเดินธรรมเดินเดินดีเดินดีดอกวิญญาณงาวาดูโกยิ่งเจ้าอเมียมาเบียจูจ้าอาจูเลสีดอกยกีปกุฮะมายาสีดีดอกเมียผู้ญาณียาลาเรยาสีมีดอกเมียผู้ญาณมา นอกจากตัวนายอ่อนนั้นสมบูรณ์แต่อาหารจะไม่ยั่งผู้ยังกูที่ชีดูดูแลนี่เลยตาดีบูตระลาดินดีเดียกว่ามีมาเบียปีโซนี่เลยยกีบกุวิริยินดีวิริยาเดียร์นี่มีมาเบียติงติงมุ่ยมุ่ยตัวตัวลาลายินยินจีจีดูเบียมีมาเบียสองทิ้งเป็นยานเนี่ยจินตุเลยชีดยกีบกุ ตาเดินเดินดีวันนี้เลยยกีบกุตามาดีสวนดูอเมียมาเบียปีพิวบีลานี่เลยยกีบกุปีนี้เสด็จดินเดินเดียดูอเมียมาเบียปีโซลานี่ดอยกีบกุดีอเมดาตุกะสูเรอเมียในบ้านฉันตาดูฉันตาเนี่ยกบเชนดูดีอเมียมาเบีย อันนี้ไงตัวชินีมาเป็นเมียหมอบอยู่นี่เมียอยู่นี่แม่ลูกยงจีลาเร่ลาเรนเดรียนาเดียบิโซลาเร่ปกติวุ่นวายตัดดิสมาตัดดิสมาดิปีนี้ดีกว่าอินจริงงาบาบิโซลาเร่ยกีปกติงาดีกุยดอเลโกเดซันดีมาเมียผู้ยันตัวยาลาดอมาเวทายนาชิมามายาดุยยันดีเรชิมางายาดอมาเวลูกโกโกยงนาเร่ ยันนี่เรากำมันท่านชิมางามเนี่ยมาบิวดีบุลุสโลชิเงี้ยเปียนบิดอ่ะไทยนั่นชิมางามเนี่ยมาบิวลาลีเม่ไทยชิมามเนี่ยมาบิวดีเย็นสิจังมันได้ชิมามเนี่ยมาบิวลาลีเม่งาเตชิชิลีมาเตียงอดีตดูดีงายาโรมาบาลาลุมิมิโกโกบาบิเดชิวจีเดมิมิโกโกบาบิเด ท่านนายยงจีจานี่แหละนั่นเราท่านนายยงจีเดียตุรวาพยอบยาโลยงนาลาคู่ใบยงนาลาท่านเจ้ามโลทุกพุ่งดูดการมาดูพยาชิงะตาดีปุ๊กตาเนี่ยตาเดินดีสักชิดอ่ะอินทรีงาวะปีบีสูงนาบ่ยอกีปกุยนั่นเราท่านเอียงฮะพิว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 อายุนี้ทั้งละอ๋อเช่นนั้น นับพยาชิมยาฮะตราเดียรีอากงบ่มีลูกสุยยองจีโรดีขณะขณะก็มิวลาเดตาเดินเดรีวุรียินเดรีตาเดินเดรีธรรมะเดินเดรีดีนี่ดีดอเอ็งงาบะอัลลอฮ์อัลลอฮ์จีมาดอสุอาลีเด็กโกลมันจะลงนาเดมาปีวากว่าเมสุยตาดีบุตรายองจีโรก็มิวลาองที่เชลาเดตาดีบุตรายะโลกะอะไรมา กรรมฐานเดียร์กรรมฐานบาวนาเดียร์ดีความยาดอยกีมันเดียร์ดูดีเลยเว้ตาเดินเดรีสาชิดอ่ะเอ็งเดรียงกูปีว่าอ้าชูจ้าเมสุยเนี่ยอันนี้ในบันดีกูดอยาตาทูโกเตชิจิมาบาบิโดเมฆานซายาโดมาบาบาบิยาโดเมตาดีบุตรตาเตียงยี่เอล่าลูกชินตาดีบุตรกูมีดอ แม้สวาบยาเดวิดอริตัดดินเดรีปอมาอโลอโลยุงจีเกบาร์เพียวิริยินเดรีตัดดินเดรีตมาดินปิญญินเดรีดูเยสุอาดูโกเดวิดอริคุเรยุงจีลุเดวิดอริอเมียมมาเบียตัดดาเดียดูโกอเมียมมาเบียพอบิวเลชิบาร์เพียว เดวิดอ่ะพอบิวบิดเอลูเดวิดอ่ะน้าโวยเอาชิลาจากงงเนาะเดวิดบอกมีอย่างนี้สวาดูโกเดวิดอ่ะดีตัดเดินเดรียยิ่งยังวิริยิ่งเดรียวิริยิ่งเดรียยิ่งเจริญเอาตัดเดินเดรียตามาเดินเดรียปิญญิ่งเดรียดีอังกงลาเอาสมะตอนเดินปีจิงยาวตัดเดียดีตัวเดียบีดอตัวดับบันดียาวาเรียสวาเฟีย ตระการีดีจ้าบาร์เรียนสวาบยานาการียันนาเดชจอบพี่ดอมูจ้าบาร์เรียพยาเนสวาบยานโลกามาพยาชิมินโนมวยดอตัดดินรีสาชิดอินรีเดียนดูโกยิ่งเจ้าจูจ้าความยาอาจูจ้ากงโนยันชินูดูดีเอริตัดดันเดียนดูยาสมเพียดดอ
ตอดาบันตุตะกะรากันตุอนาคันยันดาตุเมญมาปิยะตออรัตตะเมญญะโพญญะมะนาวซุงตออูจีนาจีเตจีเตยะตุเยชุญญิงตอนิพพานโกติเมญมาปิยะบาโรติเมสวาพะยาลุพะยาจีซุมาเตยะตอเมญโกพะยาจีทีชินาริพุทธราติและกะจิ่นตงและละคันมีตะกะละพะยาจีอะอัสริยังวะราโพอะพุทธาวะตะโพบันติ ปานิบงโนอลอนเตยาจีมาลาซวาบาเมสวาพะยาอะยันตะโมเมสวาพะยาจีมิ้นโดมูอะตออ้อดิอินทรีย์ยิจิจินเตยาดิอินทรีย์5บาโลยะอันอ้อเวจีมาลาซวาบาเตยาโดดิเอสริยังวะราบออันอ้อเวก้องมาไปซวาอะโพธังวะตะโพมะผิดผู้เวเนผิดบาเลซวาอิติอิตุอะยะตะมันตาริโพธราชินาริโพธรามะทิญะจีติ ဘဂဝါတော်ဘုန်းတော်၆ပါးဘုန်းတော်၆ပါးဘုန်းတော်ကိုယ်တန်တကိုယ်တန်ဘုန်းတော်၉ပါးတို့နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားအားအိဒံဓမ္မဒေသနာဖယားရှင်ဟောပေါ်ညွန်မြတ်အသောတရားတော်တို့ဖြင့်ပူဇီတိကောင်းစွာမှတ်သွေပူဇော်ခဲ့ပါပေတည်း မြတ်စွာဘုရားရှင်အားအင်္ဒြေကြီးကျင့်ရဲ့စွာတို့ဖျံဟောသလိုရှင်သာရိပုတ္တရာကကြီးစုများပုံတို့ဖြင့်ပူဇော်ခဲ့ပါတဲ့ဒါကြောင့်မလို့ရှင်သာရိပုတ္တရာအားမြတ်စွာဘုရားဟောတော်မူခဲ့တယ်။ဟာတရားတယ်အင်္ဒြေပြေချောင်းတရားကောင်းသင်္နာတော်မြတ်ကိုကြားရနားရသုံးသပ်ဆင်းရဲလောက်ကုသိုလ်စင်နာပေါင်းတို့ကြောင့်တို့ဒကာဓမ္မများသန္နာမှာလည်းပဲ အင်္ဂလိပြိနိုင်ကြပါစေအင်္ဂလိပြိဝါလို့မဲ့စကံဖို့စကံလေးပါစကံကိုတလန်းနိုင်ကြပါစေလို့မေတ္တာပို့ဆွမ်းလေးကိုယူဆောင်ဝင်တလောကလုံးအားကဲမေတ္တာကမ္မထံစီဖြန်းကြမယ်ထေရမသေရမသာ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 သေရမ
अयमा यादरवा चंदा को से जावाजे अंदर गे हेलवेश चंदा जावाजे अनदास जावला यादरवा चंदा को से जावाजे अंदर गे हेलवेश लेने चंदा जावाजे त्याहो ध्याना चंदा को से ये जावाजे अंदर के पीरवेशे लेने चंदा जावाजे को से नभिया हे अंगवा जम्मा जावाजे को से नभिया हे अंगवा चंदा जावाजे मिदानलो खोजी दो छुएं यों जावाजे धोदानु अबु किंबाजे मिदाये चं खोजी प्यां एजं जावाजे खांडी नलो खोजी दो छुएं यों जावाजे तो मिदास्वं पावालं एजं जावाजे तो मिदास्वं पावालं एजं जावाजे इदो युया होम्याचा अमदाक्षिमं इनेवंगो एकंतो चाव्यासे गा यने यकु आधो गम्या म्यावागो निवासे या म्योदाने कोमासांत्या कोजान्यका अयिंसायुए शिरम्यालोजों बोंदों
Adu, adu, adu.